မြန်မာနယ်စပ်ကကုန်သွယ်ရေးဂိတ်တွေကိုပိတ်လိုက်လို့တရုတ်အားလူစည်းကအဆမတန်မြင့်တက်လာတဲ့အပြင်ကုန်ပစ္စည်းပြက်လက်မှုတွေလည်းရှိနေတာပါဒီလိုသတင်းတွေအပြင်တပတ်အတွင်းလည်းထွက်ကုန်သေးတဲ့ဈေးတက်ကြကိုလည်းပြောပြပေးသွားမှာပါလေယာစီးပွားသတင်းတွေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်လာပါလေယာစီဝသတင်းများစီစဉ်ကနေကြိုဆိုပါရစေလေယာစိုက်ပျိုးရေးချစ်သူများရှင်လန်းချဲ့မြင်ကြပါစေရှင်ဒီတစ်ပတ်အတွက်လေယာစီဝသတင်းတွေကိုကိုမြင့်မင်းဟန်နဲ့သူကျမမီစပယ်ကတင်ဆက်ပေးတော့ပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာစိုက်ပျိုးရေးနဲ့စီဝရေးခန္ဓာကထိတ်တန့်ရောက်နေတဲ့သတင်းတွေထဲမှာတော့တရုတ်မြန်မာနယ်စပ်ကိတ်အာလုံးဒီပါပိတ်သိမ်းလိုက်ပြီးနောက်မှာတရုတ်အာလူးစစ်အဆမတန်မြင့်တက်လာပြီးကုန်ပစ္စည်းပြက်လက်မှုတွေပါဖြစ်ပေါ်နေတယ်ဆိုတဲ့သတင်းနဲ့စကြပါမယ်တရုတ်အာလူးကိုနယ်စပ်ကနေအဓိကတင်သွင်းရတာဖြစ်ပြီးလက်ရှိမှာနယ်စပ်ကိတ်ပေါက်တွေကနေကုန်သွယ်လို့မရတဲ့အခြေအနေကြောင့်တရုတ်အာလူးအဝင်မရှိသလောက်ဖြစ်ပြီးဈေးကလည်းစံချိန်တွေမြင့်တက်လာတယ်လို့ကုန်သွယ်တွေကပြောပါတယ်အခုရပိုင်းရန်ကုန်ပြည်တော်ကုန်စည်တိုင်းကိုအာလူးကတစ်စီးလောက်သာဝင်ရောက်မှုရှိပြီးတရုတ်အာလူးရောရှမ်းပြည်နယ်ထွက်အာလူးတွေပါဈေးကွက်ထဲအဝင်နေနေတာလို့ပြည်တော်ကုန်စည်တိုင်းမှတာဝန်ရှိသူတဦးကဆိုပါတယ်ပြင်းအောင်ကုန်စည်တိုင်းဈေးကွက်မှာနိုဝင်ဘာလပထမအပတ်ကတရုတ်အာလူးတပိတ်သားကို6500ကျပ်လောက်သာပေါက်ဈေးရှိခဲ့ပြီးနိုဝင်ဘာ20ရက်နေ့မှာတော့တပိတ်သားကို9500ကျပ်အထိပေါက်ဈေးရှိနေတာကိုတွေ့ရပါတယ်။အခုရပိုင်းရှမ်းပြည်နယ်အောင်မန်းကုန်စည်တိုင်းဈေးကွက်ကိုဝင်ရောက်မှုရှိနေတဲ့ OK မြက်နီအာလူးကတပိတ်သားကို6800ကျပ် OK မြက်နီ S1 ကတပိတ်သားကို9000ကျပ် A1 မြက်နီက9500ကျပ် A1 ဆွဲမြက်နီအဟောင်းက9200ကျပ်နဲ့ဂေါ်လီဆိုင်မြက်နီအဟောင်းကတပိတ်သားကို2500ကနေ3000ကျပ်အထိပေါက်ဈေးရှိနေပါတယ်။အာလူးကျော်လုပ်ငန်းသုံး Market S1 S2 နဲ့မြက်နီ S2 S1 အမျိုးအစားတွေကတပိတ်သားကို8200ကနေ8500ကျပ်အထိပေါက်ဈေးရှိနေပေမဲ့ပစ္စည်းအဝင်မရှိဘူးလို့အောက်မန်းဒေသခံကုန်သည်တွေကပြောပါတယ်။ရှမ်းပြည်နယ်မှာဖြစ်ပွားခဲ့တဲ့ရေကြီးနှိမ့်မှုတွေကြောင့်အာလူးစိုက်ခင်းတွေပျက်စီးခဲ့တဲ့အတွက်အထွတ်နှုန်းရော့ကျခဲ့တယ်လို့တရုတ်ဘက်ကလည်းကုန်ဝင်မရှိတာကြောင့်ဝယ်လိုအားများပြီးဈေးနှုန်းမြင့်တက်မှုတွေဖြစ်ပေါ်လာတာဖြစ်ပါတယ်ဈေးကွက်ထဲဝက်ချံဖန်းစီစံချိန်တင်မြင့်တက်နေပါတယ်ပြင်တွင်းဝင်းမြေရေကန်နာမှာတော့ရောင်တန်းဝင်ဝယ်ရှင်ဖန်းစီကတပိတ်တာကို2000ကျပ်ထိစံချိန်တင်မြင့်တက်လာတယ်လို့ဝက်ဝင်းမြေရေလောက်ကိုင်းသူတွေကပြောပါတယ်စစ်တပ်ကအနာသိပ်ပြီးတဲ့နောက်ပိုင်းမှာတော့ဖြစ်ပေါ်လာတဲ့တိုက်ပွဲတွေနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူတွေတမကအိမ်မွေးတရိစံတွေပါထိခိုက်တိုက်စုံမှုတွေဖြစ်ပေါ်လာတဲ့အတွက်စီးပွားဖြစ်ဝင့်ဝင်းညူရေလောက်ကိုင်းသူတွေပါဝင်တနိုင်တစ်ပိုင်မွေးညူသူတွေပါရော့ကျသွားလို့ဈေးစတိုက်မြင့်တလာတာလို့ဆိုကြပါရယ်ဒါအပြင်မွေးညူရေအစားစီးနှုန်းမြင့်တက်မှုနဲ့သူကုစက်ယောဂါပိုးကြာရောက်မှုတွေကြောင့်2023ကစလို့ဝက်မူညီရေလုပ်ငန်းကိုစွခွာတူပိုများလာတယ်လို့လည်းဒီမျိုးနယ်ကဝက်မူညီရေလုပ်ကိုင်သူကိုထွန်းထွန်းကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလအတွင်းကဝက်ချံဖန်းစီအနေနဲ့တပိတ်တာကို16500ကနေ19000ကျပ်သာပေါက်ဈေးရှိပြီးအခုနိုဝင်ဘာလတတိယပတ်မှာတော့တပိတ်တာကို19500ကနေ22000ကျပ်ထိပြင်းပြင်းထန်လာတာပဲဖြစ်ပါရယ်2024ခုနှစ်ဖေဖော်ဝါရီလအတွင်းမှာတော့ဝက်ချံဖန်းစီကတပိတ်တာကို9000ကျပ်အထိအဆိုးဆုံးကျဆင်းမှုဖြစ်ပေါ်ခဲ့တာကိုတွေ့ရပါတယ်။ဈေးကွက်ထဲမှာတော့ရောင်တန်းဝင်ဝယ်ကြီးတွေရှာပါနေပြီးဝက်ရှင်ချံဖန်းစီမြင့်တက်မှုနဲ့သူအသားဈေးကွက်မှာလည်းတပိတ်တာကို3000ကျပ်လောက်ထိပေါက်ဈေးရှိနေတာကိုတွေ့ရပါတယ်။လူစားကြီးက2တန်းခွက်ကျော်တိုးချဲ့စိုက်ပြုတ်သွားဖို့ပြင်ဆင်နေပါတယ်။အခုနှစ်နှွေစဘာစိုက်ရာသီမှာစိုက်ရိတ်က2တန်းခွဲကျော်အထိတိုးချဲ့စိုက်ပျိုးနိုင်ဖို့ပြင်ဆင်နေတယ်လို့မြန်မာနိုင်ငံဆန်စဘာအသင်းချုပ်ကပြောပါတယ်တိုးချဲ့စိုက်ပျိုးမှုတွေကိုအေရဝတီတိုင်းပဲခူးတိုင်းမန္တလေးတိုင်းနဲ့ရန်ကုန်တိုင်းတို့မှာပြုလုပ်သွားမှာဖြစ်ပြီးပုံမှန်အားဖြင့်နှွေစဘာစိုက်ရိတ်က2တန်းလောက်သာရှိပေမဲ့အခုနှစ်မှာရာဂီမုန်တိုင်းအပါအဝင်ရေကြီးရေလျှံမှုတွေကြောင့်စဘာစိုက်ရိတ်ကအများကြီးပျက်စီးခဲ့ရတဲ့အတွက်အေက2တန်းခွဲကျော်အထိတိုးမြင့်စိုက်ပျိုးနိုင်ဖို့စီစဉ်နေတာလို့မြန်မာနိုင်ငံဆန်စဘာအသင်းချုပ်ဥက္ကဋ္ဌဦးရမင်းအောင်ကပြောပါတယ်ဒီစဘာကတော့ခုနပြောလို့ကိုအေက2တန်းကျော်3တန်းလောက်ထိတိုးပြီးတော့စိုက်နိုင်အောင်ဆိုရနဲ့ပုံမှန်ကနေညှိနှိုင်းပြီးတော့စီစဉ်နေရရှိပါတယ်ခါတိုင်းကတော့ပုံမှန်2တန်းလောက်ရှိတာပေါ့ဒီနှစ်လူစဘာကတော့အေက2တန်းခွဲဟိုမဟုတ်2တန်းခွဲတက်ပို့ပြီးတော့တိုးချဲ့ပြီးစိုက်နိုင်ကြမြတ်စိုက်နိုင်အောင်ပေါ့အောက်ခြေမှာအဆိုးရကညှိနှိုင်းစီစဉ်နေတာလေးတွေ့ရပါတယ်
တော့ဒီဘိုးဘိုးပုံပြီးကြအတင်းဖွဲ့ရလေဝိုင်းကူပြီးတော့လုပ်ပြီးဟိုပါပဲနှွေးစဘာကိုတက်နိုင်ကြဗျာဒူးဆိုင်ကူပေါ့နော်ဆိုပြီးကတော့စိုက်သွေးမွေးမြူနဲ့ဆံပြောင်းဝင်ကြီးကနာရေးပေးနိုင်တဲ့အနေအထားတွေကိုစီစဉ်ဆောင်ရတာပေါ့နော်အဲ့တော့အစိုးရနဲ့ပုဂ္ဂလိကနဲ့ပူးပေါင်းပြီးလုပ်ရမှာပေါ့နော်နတ်သန်းနဲ့6သိန်းလောက်ဒူးဆိုင်ကူပေါ့နော်ရာဂီမောင်တန်းအချိန်ကြောင့်စဘာဆိုင်ရေက8သိန်းနီးပါးနဲ့တခြားရာသီးနှံဆိုင်ရေက9000ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာနဲ့နိုဝင်ဘာလပထမပတ်အတွင်းကလည်း AR တိုင်းဘကိုးတိုင်းနဲ့ရန်ကုန်တိုင်းတို့မှာမိုးတဲထန်စွာရွာသွန်းမှုကြောင့်စဘာဆိုင်ရေကအများပြားရေလွှမ်းမှုခံရမှုထပ်မံဖြစ်ပွားခဲ့ပါတယ်။စိုက်ပျိုးရေးဘဏ်ကထုတ်ပေးတဲ့စိုက်ပျိုးစရိတ်ချင်းဝင်ဟာလက်တရေကအတွက်7သိန်းခွန်းနှုန်းဖြစ်ပြီးအများဆုံး10ရေကအတွက်သာထုတ်ချေးပေးတာဖြစ်တဲ့အတွက်လိုအပ်တဲ့စိုက်ပျိုးစရိတ်ကိုပြင်ပကနေအတုံးနှုံးကြီးကြီးနဲ့ထပ်မံချင်းကားစိုက်ပျိုးကြရတာဖြစ်တယ်လို့တောင်သူတွေကပြောပါတယ်။ဒီလိုပဲသူကတော့ပြောမှာပဲသူတို့ကပြောပြောမိသမားကမိနစ်ကတော့တောင်စိုက်နိုင်လို့မသိကြတော့ဘူး။စိုက်နေဆိုရင်လည်းအရင်ကြီးကလိုလာပြီ။အဲဘာလဲဆိုတော့အခုဖြတ်တဲ့စဘာအပြက်စီးနဲ့လည်းကြုံထားတယ်လေ။အထူးတောင်သူတွေဆိုရင်ဘုံစဘာစိုက်တော့ကမြေဩစာဘူးအပြင်ကနေအတူကြီးကြီးနဲ့20ဒိုးလို့30ဒိုးလို့အစိမ့်ဒိုးလို့အဲ့လိုမျိုးတွေနဲ့အတူကြီးနဲ့ဆွဲပြီးပြန်ထားတာကအခုစကားပေါ်တော့အရင်ဟာပြန်ဆက်ရတာပေါ့အဲ့တော့အစိုးရကြီးရလည်းနေမှာမဟုတ်ဘူးအထက်ကျဲတွေအများကြီးပဲနောက်တစ်ခုက10ရေ10ရေပေါ့နော်ဒီစကားက10ရေအဓိကအဲ10ရေအဓိက10ရေကသူတို့အပေါ်ကဒီကဘာလုပ်ပေးပါလဲညာလုပ်ပေးပါအပေါ်ကလူကြီးကဒီလိုပဲပြောမှာပဲဒါပေမဲ့နေသွားဆိုင်ဖို့10ရေရဖို့ကတောင်သူတွေကသူ့အုပ်စုနဲ့အတူအုပ်စုလိုက်10ချောင်းကိုရေကူးပေးရတယ်သူ့ပြီးတော့ရေကူးပေးရတယ်အတော်စိတ်ပျော်ဖို့ကောင်းပါလေဟိုပြောရင်တော့မလွယ်ဘူးလို့ပဲပြောမှာပဲမလွယ်ပါဘူးသူတို့ပြောလို့တိုးဆိုင်နိုင်ဖို့ဆိုတာလေဆိုင်ကရောသွားဖို့ပဲရှိနေဗျတောင်သူကတော့နေတဲ့နေနေပါနော်ပြီးခဲ့တဲ့2022ခုနှစ်ကနေစဘာတေကအတွက်စိုက်ပျိုးစရိတ်အနေနဲ့ကျန်3သိန်းလောက်သာကုန်ကြခဲ့ပြီး2023ခုနှစ်မှာတော့ကျန်5သိန်းလောက်ထိကုန်ကြစရိတ်ရှိခဲ့တယ်လို့ဆိုပါရယ်အခုနှစ်မှာတော့တေကကိုစိုက်ပျိုးစရိတ်ကျပ်8သိန်းကျော်ထိကုန်ကြနိုင်တယ်လို့တောင်သူတွေကပြောပါရယ်အခုဆက်ပြီးနိုဝင်ဘာလ23ရက်နေ့ကနေ19ရက်နေ့ထိဈေးကွက်အတွင်းတည်ကြနိုင်ပြီဖြစ်သွားတယ်လေယာဉ်ထွက်ကုန်တည်နေစီနိုတွေကိုပြောပြပေးချင်ပါတယ်ဈေးစတိုက်ကျဆင်းခဲ့တဲ့မက်ပင်နဲ့ပယ်စင်ကောင်ကတော့ရက်ပိုင်းတွင်ဈေးအနည်းငယ်ပြင်းမြင့်တက်လာပါတယ်။ပယ်လက်ကျင်နေနေပြီးအယောင်းဝင်ငယ်နေပြီးမယ်ဈေးကပြင်းမာလာတာပဲဖြစ်ပါတယ်။နန်းရောင်စုံဈေးကတော့ကျဆင်းနေတာကိုတွေ့ရပါတယ်။ရန်ကုန်မြို့နယ်ကုန်စည်တိုင်းမှာနိုဝင်ဘာလ14ရက်နေ့ကမက်ပယ်တရံကို35သိန်း5900ကျပ်လောက်ပေါက်ဈေးရှိခဲ့ပြီးနိုဝင်ဘာလ19ရက်နေ့မှာတော့တရံကို36သိန်း3000ကျပ်ထိဈေးမြင့်တက်လာတာကိုတွေ့ရပါတယ်။ရက်ပိုင်းတွင်ကျပ်9000ဝန်းကျင်လောက်ဈေးမြင့်တက်လာတာပဲဖြစ်ပါတယ်။စိတ်ကံရောက် FOB ဈေးနှုန်းကတော့နိုဝင်ဘာလ20ရက်နေ့မှာတော့တရံကိုအမေရိကန်ဒေါ်လာ905ကနေ915ဒေါ်လာထိပေါက်ဈေးရှိနေပြီးတရံကို25ဒေါ်လာလောက်ဈေးကျဆင်းသွားတယ်လို့ကုန်သည်တွေကပြောပါတယ်။ပဲဒီကောင်တွေကဈေးအနှဲငယ်မြင့်တက်လာပေမဲ့အယောင်းဝယ်ကတော့အေးနေတယ်လို့ကုန်သည်တွေကပြောပါတယ်။လက်ရှိပြည်တွင်းမှာလက်ရှံမရှိသလောက်ဖြစ်နေတဲ့အတွက်ပဲဒီကောင်တွေဈေးကဆက်ပြီးမာနိုင်အောင်ပဲလို့ကုန်သည်တွေကသုံးသပ်ထားပါတယ်။ရန်ကုန်ဈေးကောင်မှာနိုဝင်ဘာ18ရက်ကပဲဒီကောင်တွေတန်းကို38သိန်းကျပ်လောက်ပေါက်ဈေးရှိပြီးနိုဝင်ဘာ19ရက်မှာတော့တန်းကို38သိန်း5000ကျပ်ကိုဈေးပြန်မြင့်တက်သွားပါတယ်။တစ်ရက်အတွင်းတန်းကို15000လောက်မြင့်တက်သွားတာဖြစ်ပါတယ်။စိုက်ကန်ရောက်အဖို့ဘီဈေးနှုန်းကတော့တဒံကိုအမေရိကန်ဒေါ်လာ950ကနေ960လောက်ထိပေါက်ဈေးရှိနေပြီးတဒံကိုအမေရိကန်ဒေါ်လာ80လောက်ကျဆင်းသွားတာဖြစ်ပါတယ်ပုဂံတီနယ်ဖြစ်တဲ့နယ်ကတော့ဈေးပြန်ကျဆင်းသွားပါတယ်မန္တလေးကုန်စည်တိုင်းမှာနိုဝင်ဘာလ23ရက်နေ့ကနန်းနဲ့စမုံ45ပိတ်တာဝင်တဲ့အိမ်ကို6သိန်းကနေ6သိန်း6000ကျပ်ကျပေါက်ဈေးရှိခဲ့ပြီးနိုဝင်ဘာလ19ရက်နေ့မှာတော့တအိမ်ကို9သိန်း9000ကနေ6သိန်း2000ကျပ်ဝန်းကျင်ကိုပြန်ကျဆင်းသွားပါတယ်။နန်းဖြူကျပင်ကတော့45ပိတ်တာဝင်တဲ့အိမ်ကို4သိန်း2500ကနေ4သိန်း2000ကျပ်ကိုပြန်ကျဆင်းသွားသလိုနန်းညိုကလည်း3သိန်း3000ကနေ3သိန်း1000ကျပ်ကိုပြန်ကျဆင်းသွားတာကိုတွေ့ရပါတယ်။အခုတင်ဆက်ပေးထားတဲ့ဒီနယ်ဇင်းတို့တွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်။